Kinemaster နည်းပညာနဲ့ပြသပေးမှာဖြစ်တဲ့အတွက်ဖုန်းထဲမှာ Kinemaster app တွေတော့ရှိထားဖို့လိုအပ်ပါလိမ့်မယ် Android အတွက်ဆိုရင်တော့ Google Play Store နဲ့ iPhone app များအတွက်ဆိုရင် Apple Store ကနေပြီးတော့ download ရမှာဖြစ်ပါတယ်ဖုန်းထဲကနေပြီးတော့ Kinemaster ကိုနှိပ်ပြီးဝင်လိုက်မယ်ပြီးရင်ပွင့်လာတဲ့ new project ထဲကိုနှိပ်ဝင်မယ်ပြီးရင်16ကိုချိုးကိုရွေးပါမယ်ပြီးရင် create နှိပ်ပြီးတော့ရင် app ထဲကိုဝင်လိုက်ပါမယ်เนาะအဲ့တော့ဒီမှာမိမိတို့ download လုပ်ထားတဲ့ video တစ်ခုပေါ့เนาะမိတို့ color ပါတဲ့လာပန်းပွင့်တဲ့ပုံလေးကိုဒီမှာ download ရရှာပြီးတော့မိမိတို့ timeline တွေကိုရွေးပြီးတော့ယူလိုက်ပါမယ်အဲ့တော့ timeline ထဲမှာမိမိတို့ဒီမှာ editing လုပ်ချင်တဲ့ video file ရောက်ရှိလို့လာပါပြီပထမမှာဒီပန်းပွင့်ပုံ video clip ကို select လုပ်လိုက်ပါမယ် select လုပ်ပြီးတော့အယောင်ဆူဆူပြပြလေးဖြစ်အောင် adjustment ထဲကိုဝင်ပြီးတော့ကျွန်တော် brightness to contrast တို့ပေါ့နော်လိုအပ်သလိုညှိပြီးတော့အယောင်ပုံမှုဆူပြအောင်ချိန်ညှိထားပြလိုက်ပါမယ်အယောင်ကိုဆူဆူပြပြဖြစ်အောင်ချိန်ညှိပြီးထားပြီဆိုရင်တော့ back ထွက်ပြီးတော့နောက်ကိုပြန်ထွက်လိုက်ပါမယ်ပြီးလို့ရှိရင် adjustment ထွက်ပြီးပြီဆိုရင်ကျွန်တော်ဒီမှာအဆက်30နေရာကိုနှိပ်လိုက်ရင်အခုလိုပေါ်လာရင် duplicate s layer ဆိုတော့နှိပ်လိုက်ရင်အောက်မှာအလွှာတစ်လွှာအခုလိုထပ်ဆင့်ပြီးတော့ထွက်လာတော့တွေ့ရမှာပါပေါ်လာတဲ့အလွှာကို screen အပြည့်ရအောင် split screen နှိပ်ပြီးဝင်မယ်ပြီးရင် full screen ပေါ့နော်အဲ full screen site ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင် screen အပြည့်ဒီအလွှာလေးရလည်းဖြစ်လို့ပါပြီအခါအဲ့ဒီဒုတိယအလွှာအတွက်ကိုကျွန်တော် filter ကိုနှိပ်ပြီးဝင်ပါမယ်အဲ့တော့ filter ထဲမှာ mono ဆိုတဲ့နေရာကိုရွေးနှိပ်ပေးရအောင်ပြီးလို့ရှိရင် mono ကနေထပ်ဆင့်ပေါ်လာတဲ့ M01 ကိုရွေးချယ်ပေးလိုက်ပါမယ်ဒါဆိုရင် black and white ပုံဖြစ်သွားတော့အဲ့တော့ back ထွက်လိုက်ပါမယ်အဲ့တော့ပြီးရင် adjustment ထဲဝင်ပြီးတော့လိုအပ်တယ်လို့နည်းနည်းပါပုံကိုထင်ရှားအောင်ကျွန်တော် brightness contrast တွေနည်းနည်းပါညှိယူပေးလိုက်ပါမယ်ပြီးရင်ဒုတိယအလွှာကိုပဲ select လုပ်ထားရင်းနဲ့ပဲကျွန်တော် chroma key တွေကိုနှိပ်ပြီးဝင်လိုက်ရအောင်အဲ့တော့အဲ့ဒီမှာ enable ဆိုတဲ့ခလုတ်ကိုနှိပ်ပေးလိုက်ပါမယ်အဲ့လိုနှိပ်ပေးလိုက်ပြီးရင်ကျွန်တော်ဒီမှာ chroma key မှာ key color ကိုရွေးပေးပြီးတော့လိုပါတယ်မိမိပေါ်လိုတဲ့ color ကိုရွေးချယ်ပေးဖို့အရေးကြီးပါတယ်အဲ့တော့အစိမ်းပေါ်ခြင်းအစိမ်းရွေးရပါမယ်အဲ့တော့ကိုကအဝါရောင်တို့လိမ္မော်ရောင်တို့ပေါ်ခြင်းအဝါလိမ္မော်ကိုရွေးပြီးတော့အပေါ်က slider bar လေးကိုညှိပေးဖို့လိုပါတယ်အဲ့တော့ဒီမှာအောက်56အပေါ်ကို40နဲ့အမျိုးမျိုးပေါ့နော်ကိုအယောင်ပေါ်လွင်လိုတဲ့အယောင်ရဲ့အနေထားပေါ်မူတည်ပြီးတော့ slider bar ကိုချိန်ညှိပေးဖို့လိုပါတယ်ဒီလိုမျိုး chroma key ကိုနှိပ်ပေးခြင်းအပြင်မိမိတို့ပေါ်လိုတဲ့ပန်းပွင့်ရဲ့အဝါရောင်နဲ့ဝတ်မုံဝတ်ဆန်လိမ္မော်ရောင်လေးတွေကထင်ရှားစွာပေါ်ပြီးတော့ဘေးပတ်ဝန်းကျင်ကသိရွက်တကိုင်းကြီးရဲ့အစိမ်းရောင်တွေအားလုံးကပျောက်သွားလို့နေပါပြီပန်းပွင့်ရဲ့အဝါရောင်လေးကိုထင်ရှားအောင်လုပ်ထားပြီးတော့နောက်ခံအစိမ်းရောင်ကိုကွက်ပြီးတော့ဖျောက်ထားတဲ့ပုံကိုမြင်ရမှာဖြစ်ပါတယ်အဲ့တော့က chroma key မှာရွေးထားတဲ့ color ပေါ်မူတည်ပြီးတော့လည်းထွက်လာတဲ့ရလဒ်တွေအမျိုးမျိုးဖြစ်တာကိုတွေ့ရမှာပါအဲ့တော့ဒီမှာအနီရောင်တစ်လှည့်အဝါရောင်တစ်လှည့်လိမ္မော်ရောင်တစ်လှည့်ရွေးပြီးတော့ရင်ဘယ်လိုရလဒ်တွေရတယ်ဆိုတဲ့နမူနာလေးပါပြသလို့ထားပါတယ်အဲ့တော့လေ့လာယူနိုင်ပါတယ်ဗီဒီယိုရဲ့ဆက်စခြင်းထိတ်မှာပြထားသလို preview မှာပြထားသလို position နဲ့ဆိုရင်တော့ဒီဒုတိယ line ကိုကျွန်တော် select လုပ်လိုက်ပါမယ် select လုပ်ပြီးတော့ in animation နဲ့ဝင်ပြီးတော့ရင် web right ဆိုတဲ့ effect ကိုရွေးလိုက်ပါမယ်ပြီးရင်သူ second ကိုကျွန်တော်အနည်းဆုံး6 second တော့မဟုတ်5 second လောက်ပါเนาะခန့်မှန်းရင်5 second လောက်ချိန်ထားပြီးလိုက်ပါဒါဆိုရင်ကျွန်တော် preview မှာပြထားတဲ့အတိုင်းအခုလိုပေါ်လာမှာဖြစ်ပါတယ်အစင်းစင်းဆောင်ရွက်လို့ပြီးသွားပြီဆိုရင်တော့ဗီဒီယို export လုပ်ဖို့အတွက်ကိုမြားနေအောင်နှိပ်ပေးရပါမယ်အဲ့တော့နှိပ်ပြီးရင်ပေါ်လာတဲ့မိမိတို့ရဲ့
ဒီ video ရဲ့ resolution နဲ့ frame rate ကိုရွေးချယ်ပါမယ်ရွေးချယ်ပြီးရင် save as video ကိုနှိပ်ပေးလိုက်ရင်ဒီ video ကမိမိရဲ့ဖုန်းထဲမှာ save ပြီးတော့တင်ထားပေးပါလိမ့်မယ်လို့ရသုံးဆွဲလို့ရပါပြီဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါယခုလိုကျွန်တော်တို့ color isolation effect ကို Kinemaster မှာအသုံးပြုပြီးတော့ရင်ဗီဒီယိုထဲမှာထင်ရှားစွာပေါ်လို့တဲ့ color တွေကိုကွက်ပြီးဖော်နိုင်တယ်လို့ဖြောက်လို့တဲ့ color တွေကိုလည်းကွက်ပြီးတော့ရင်ကျွန်တော်ဖြောက်ထားနိုင်ကြောင်းကိုတင်ပြပေးလိုက်ရပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့ပြောလိုက်ပါတယ်နှစ်သက်ရင်ဖြစ် like share comment လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးKantkaw knowledge sharing channel ကိုလည်းပဲ subscribe လုပ်ရတဲ့ make ဆိုရင် subscribe လုပ်ပြီးအားပေးခဲ့ကြပါနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံကြပါစို့အားလုံးကျေးဇူးတင်ပါတယ် bye bye